ပြီနော်နှိပ်လိုက်တယ်ဝင်လာတယ် okay အခု loss ရ okay ဆိုပြသွားပြီ okay ဒါကကျွန်တော် item တစ်ခုလေးရှိသေးရပါနော် okay တခြား item တွေဆိုလို့ရှိရင်လည်းကျွန်တော်ထိုးလေး၎င်းမယ်ကျွန်တော် item တွေထည့်မယ်item ထဲမှာ banana ဒီလုံးထည့်မယ် banana ကိုကျွန်တော်ပေးနာမှာကတ်ထားမယ် okay okay banana လည်းထိုးလေး၎င်းမယ်ပေါ့နော်ကျွန်တော်တို့ဒီအပဲပုံစံအတိုင်းပဲရှိရမှာပေါ့ဆိုတော့ကျွန်တော်ဒီထဲကစာလေးကိုအကုန်လုံးပို့ထည့်လိုက်မယ်အဲ့ဒီအကုန်လုံးကျွန်တော်ဒီ banana sprite ထဲမှာပို့ထည့်လိုက်အဲ့မဲ့ကွာသွားတဲ့အချက်ကတော့ကျွန်တော်ဒီဟောပါတော့သူ list ထည့်တဲ့အချိန်မှာ apple တော့မဟုတ်တော့ဘူး banana banana ထည့်မယ်အဲ့မဲ့သူကလည်း message ပို့လိုက်မယ် banana banana ဆိုတဲ့ဟာကိုထည့်ရင်ဒီကောင်ပျောက်သွားမယ် okay size ကတော့banana ရောက်တဲ့ချိန်တော့ဒီ starting point ကတော့177နဲ့ y က13ပေါ့အဲ့ဒါတွေနဲ့ကွာသွားမယ်ကျွန်တော်ဟာတွေအကုန်လုံးကဒီလိုပဲပေါ့နော် okay run ကြည့်မယ်ပေါ်လာတယ်ဒီကောင်ရောက်တယ်ဒါပေမဲ့ကျွန်တော်ဒီမှာဒုတိယဝင်လာတဲ့ item နော်ဒုတိယဝင်လာတဲ့ item ကိုကျွန်တော်ရေးထားတာမရှိသေးဘူးဒါကြောင့်မို့သူဒီဘယ်ကိုပြည့်ကတ်တာလဲဆိုတော့ကျွန်တော်ပထမဦးဆုံးအဖို့ကိုပြည့်ကတ်တယ် okay အဲ့ဒါလည်းစိတ်မပူနဲ့ကျွန်တော် inventory တွေကိုပြန်သွားမယ်အခုလောဆယ်ကကျွန်တော်တို့ကဒီ0ပေါ့နော်လမ်းဆို item 0ပဲပြောထားတာပေါ့နော်ဒါပေမဲ့ banana ဝင်လာတဲ့အပဲဝင်လာတဲ့အချိန်မှာတော့1ဖြစ်သွားပြီနော်အဲ့အတွက်နောက်ထပ်ဒါလေးကို copy ယူလိုက်မယ်အဲ့ဆို item ဆို0 1ဖြစ်ခဲ့တယ်ဆိုလို့ကျွန်တော်ဘယ်ကိုပြည့်ကတ်ရမလဲဆိုတော့ခါကြတော့ချက်စစ်ကြည့်မယ်နော် okay ချက်စစ်ကြည့်မယ်အလဲကောင်ရောက်တော့ဒုတိယအကွက်ကြတော့ကျွန်တော် y မဲရွှေ့စရာလို့ကျွန်တော် x ကိုရွှေ့စရာမလိုဘူးy ကိုကျွန်တော်20စနစ်လောက်တင်လိုက်တယ်ဆိုတော့ပုံရောက်သွားမယ်အဲ့တော့ဟုတ်ပြီ y ကိုကျွန်တော်ကစနစ်လောက်တင်လိုက်မယ် x position ကျွန်တော်မရွှေ့တော့နော်စမ်းကြည့်မယ်ရokay y စနစ်ကနည်းနည်းလေးနေတယ်ပေါ့နော်အဲ့တော့16လောက်ပေါ့ဗျာokay 20လောက်အဲ့မှာကျွန်တော်နည်းနည်း error တွေ့ခုနကပထမဆုံးချိန်ကအဆင်ပြေခဲ့တယ်ဆိုတာကကျွန်တော်ကုတ်တွေလှုပ်လှုပ်တဲ့ပုံစံကကျွန်တော်တန်းစီပြီးတော့မှလှုပ်လှုပ်သွားတာပေါ့နော်အဲ့တော့ပထမဆုံး item သွင်းတဲ့အချိန်မှာအဆင်ပြေတယ်ဒီ item သွင်းတဲ့အချိန်မှာဘာလို့အဆင်မပြေတော့လဲဆိုတော့ခါကြတော့ကျွန်တော်တို့ဒီ banana ကိုနှိပ်လိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့sorry okay အဲ့ဆိုတော့ကျွန်တော်ဘာလို့မရတာလဲပေါ့နော်တစ်ချက်ကြည့်အောင်မပြောင်းဘူး okay banana ရဲ့ချက်သွားစစ်ကြည့်အောင်ကျွန်တော်ဒီမှာကြံခဲ့တာဒီမှာ xy ဟာကိုထည့်တာဖြစ်ခုနကစမ်းဖို့တော့ဖြုတ်ထားတာပြန်မကတ်ရလေအဲကြောင့်မို့လို့okay what ဒီမှာပဲတော့သွားပြီးတော့မှဘာဖြစ်နေလဲဆိုတော့ပြန်ကတ်နေရအဲ့ဒါ inventory မှာချက်သွားစစ်ကြည့်မယ်ဒီမှာတစ်ချက်ကျွန်တော်တွေ့သွားအဲ့ဒါဘာလဲဆိုတော့ခါကြတော့ကုတ်ဒီရဲ့လှုပ်လှုပ်ပုံอ่ะဗျာကျွန်တော် step by step လှုပ်လှုပ်တာပေါ်ကနေအောက်ကိုအစင်းမြင့်လှုပ်လှုပ်တာဖြစ်တယ်ဒါပေမဲ့ဒီမှာလည်းတစ်စင်းမြင့်စင်းတော့လှုပ်လှုပ်သွားတာပဲဒါပေမဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ banana ကိုနှိပ်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ခါကြတော့ဒီ block ကိုမရောက်တော့ဘူးအပေါ်မှာတင်သူကတန့်သွားတယ်ဆိုတော့တဘောပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ condition တွေကိုကိုကအမြဲတမ်းပဲအဲ့လိုမျိုးစစ်နေခြင်းနဲ့ update လုပ်ခြင်းနဲ့ဆိုလို့ရှိရင်တော့ forever ထဲမှာထည့်ပြီးတော့မှသုံးပါတယ်ပေါ့နော်ချက်ကြည့်အောင်ရပါတယ်သိလားဘယ်ရပဲရေဆုံးထက်တဲ့သူ့ရဲ့အခန်းတိုင်းထည့်သွားဒါမှဒီကောင် banana ဘက်ကနည်းနည်းလေးလုပ်နေအဲ့တော့ကျွန်တော်ဘယ်ထည့်ဖို့ကြည့်ရမှာလဲဆိုတော့ဒီ one ခန်းထဲမှာပေါ့နော်20မဟုတ်တော့15လောက်ဆိုရင်အဆင်ပြေသွားလိမ့်မယ်okay အဲ့မှာအဆင်ပြေသွားပြီအဲ့လိုမျိုးပဲကျွန်တော်တခြားကျွန်တော်ဒီ item 6ခွက်လုံးလေကျွန်တော်ခုနကပြောတဲ့အတိုင်းပဲပေါ့နော်0 1နောက်တစ်ခေါက်ထပ်ပြောင်း2 3 4 5ကျွန်တော်ဆက်ပြီးတော့မှဖြည့်သွားလို့ရတယ်။ Okay ကျွန်တော်ဒီလိုဆက်ပြီးတော့မှဖြည့်ကြည့်အောင်ဒါမဲ့ဒီမှာ list တွေ item နဲ့နည်းနည်းလေးရှုပ်နေတာရှုပ်တော့ခါကျတော့ကျွန်တော်သူ့ကိုဟိုဖြောက်ထားလိုက်တော့မယ်ဒါတွေကရှုပ်နေတော့နည်းနည်းလေးဖြောက်ထားလိုက်မယ် Okay တော့ဒီ basketball လည်းထိုးရင်းလောက်အောင်မယ်ကျွန်တော်ဆက်သွားအောင်ဒီလိုပုံစံမျိုးလေးပေါ့နော်
Okay အခုဆိုလို့ရှင်တော့ကျွန်တော် item 6ခုပါတယ် value system လေးတစ်ခုကတော့ပြီးသွားပြီပေါ့နော် item 6ခုပါတဲ့ဟာလေးပေါ့ Okay ချက်ကြည့်အောင် speaking နဲ့လာလို့ရှိရင် memory pause လေးပေါ်လာမယ် pause လေးပေါ်လာပြီဆိုရင်ကျွန်တော်ပါတာဒီ donut ပဲအရင်ဆုံးထည့်တဲ့ဘယ်ဟာအရင်ဆုံးထည့်တဲ့သူရဲ့အစလိုက်တိုင်းတန်းစီပြီးတော့မှဝင်သွားမှာဖြစ်ပါတယ်နော် Okay အဲကျွန်တော်ဒီတော့ဒီကောင်အရင်ဆုံးစားထည့်မယ်ဒီကောင်စားထည့်မယ်ဒီကောင်ထည့်မယ်ဒီကောင်ထည့်မယ်နဲ့ donut ကတော့နည်းနည်းလေးဟိုဖြစ်နေမှာ donut သူရဲ့ surprise ရဲ့ location တွေကိုနည်းနည်းလေးလွဲနေတာဖြစ်နိုင်တယ်ကျွန်တော်နည်းနည်းလေးသူရဲ့ဟာလေနည်းနည်းဟုတ်တယ်ဗျဟုတ်တာပါဗျာနည်းနည်းလေးလွဲနေတာနော်အလဲကောင်မကြဘူးဖြစ်ဟုတ်ပြီဗျာကြည့်မယ်ပေါ်လာတယ်နှိပ်တယ် okay ဘယ်ဟာပဲအရင်ဆုံးတက်တယ်သူရဲ့အစင်လိုက်တိုင်းအကွက်လေးတွေကိုဝင်သွားပြီဖြစ်ပါတယ်okay ကျွန်တော်တို့ champion ဖြစ်ပါတယ် coding ဘန်းကိုသင်ကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ကြားလို့ရှင်လဲ tutorial video လေးလည်းကျွန်တော်ထပ်လုပ်သွားပါမယ်ဗျကျွန်တော်ရဲ့ page လေးကို like and follow လေးလုပ်သွားပေးလို့ရပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်